ဘန်းကင်တဲ့ဒူတိုင်းရောအေးဘန်းကင်တဲ့ဒူတိုင်းရောဘန်းတဲ့ဆိုပဲပန်းပန်ထားသူပန်းစည်းကင်ထားသူရက်သားတွေကိုလက်နက်ကင်ထားတဲ့စစ်သားတွေကရေကုံမြို့ပေါ်မှာဇွန်လ19ရက်နေ့ကဖမ်းဆီးစစ်ဆေးနေတာဖြစ်ပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရဲ့88နှစ်ပြည့်မွေးနေ့အထိမ်းအမှတ်အနေနဲ့ပန်းသပိတ်မှာပါဝင်ကြဖို့ကိုစစ်ကောင်စီကိုစန့်ကျင်တော်လှန်နေတဲ့သပိတ်အင်အားစုတွေကဇွန်လ19ရက်နေ့မတိုင်ခင်ကတည်းကတိုက်တွန်းခဲ့ကြတာပါ။နေအိမ်တွေမှာဖျားပန်းလဲဖို့ပန်းပန်ဖို့စတဲ့ပန်းနဲ့ပတ်သက်တဲ့လှုပ်ဆောင်မှုတစ်ခုခုလုပ်ဖို့ဖြစ်ပါတယ်။လက်နက်ကင်တော်လှန်ရေးအားကောင်းတဲ့စကိုင်းမကွေးဒေသတွေမှာတော့ PDF တွေတပိတ်ဖွဲ့ရင်းနဲ့ပြည်သူတွေဟာပေါ်ပေါ်ထင်ထင်ဆန္ဒပြလှုပ်ရှားနိုင်ခဲ့ပေမဲ့မြို့ကြီးတွေမှာတော့ပန်းတပွင့်ကင်ထားသူပန်းစည်းဝယ်လာသူမှန်သမျှကိုစစ်ကောင်စီတပ်ကတနက်ထောက်ဖမ်းဆီးမှုတွေလုပ်ခဲ့ပါတယ်။နိုင်ငံတော်မှာလေကြောင်းကနေဘုံကျဲတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ဟာပန်းတပွင့်ကင်လာတဲ့အမျိုးသမီးလေးတွေကိုကြောက်ရွံ့နေတာဟာဘလောက်ခြောက်ခြားနေတယ်ဆိုတာကိုဒီမြင့်ဝင်းကလည်းဆင့်မြင်နိုင်တယ်လို့88မျိုးဆက်ចောင်းသားခေါင်းဆောင်ဦးမင်းကိုနိုင်ကမြန်မာနောင်းကိုပြောပါတယ်မယုံနိုင်တော့အောင်ကိုသူတို့ဟာအကြောက်တရားနဲ့တုံ့လောက်ခြောက်ခြားနေတယ်ဆိုတာကိုပေါ်လင်းနေဗျသူတို့ဒီကြီးရင်လေးစစ်တပ်ကြီးပေါ့ဗျာပြောရရင်တော့တိုက်လေရင်နေတော့ရှိပြီးတော့အဲ့တိုက်လေရင်နေတော့ရွာတွေကိုပုံကျဲနေတယ်စစ်တပ်ကြီးဗျသူတို့ကဘာဖြစ်လို့ပန်းလေးတစ်ပွင့်ကိုသူတို့ကြောက်ရတာလဲလက်ထဲကင်ထားတဲ့တစ္ဆာပန်းတစ်ခက်ကိုဘာလို့ဒီလောက်ကြောက်ရတာလဲအဲ့ဒါကူကစစ်တပ်ကြီးဟာအကြောက်တရားနဲ့အပြင်းထန်တုံ့လို့ခြောက်ခြားနေတယ်ဆိုတာကိုပြတာဗျအဲ့ဒီလိုဟိုတရေဘောကြောင်နေတဲ့စစ်တပ်ကြီးကိုကျွန်တော်တို့ဘာလို့အနိုင်မတိုက်နိုင်ရမှာလဲဒေါ်အောင်ဆန်းစုကြည်မွေးနေ့ဖြစ်တဲ့ဇွန်19ရက်နေ့မှာရန်ကုန်ပါဝင်ဒေသတချို့ကပန်းပန်သူတွေပန်းကင်သူအများအပြားကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့ပြီးတရက်ကြာတဲ့အထိပြန်မလွတ်လာသေးသူတွေရှိပါတယ်စကိုင်းတိုင်းကလေးမြို့မှာပန်းပန်သူတွေနဲ့ပန်းရောင်းသူအမျိုးသမီး40ခန့်ကိုစစ်တပ်ကဖမ်းဆီးခဲ့ပြီးအဲ့ဒီထဲကမှနှင်းစီပန်းပန်းသူတွေဟာဇွန်လ20ရက်နေ့မွန်းလွဲပိုင်းအထိပြန်လွတ်မလာသေးဘူးလို့ကလေးမြို့နယ်သပိတ်ဖွဲ့ဝင်တဦးကမြန်မာနောင်းကိုပြောပါတယ်။ဒီကောင်ကြီးချီပန်းပန်းလာလွတ်လိုက်တော့လွတ်လိုက်တော့300လောက်ကျန်ခဲ့တယ်လို့ပြောကြ။ဒီစီပန်းကမှဒီကအများကြီးကျန်နေတာပေါ့။အဲ့ဒါအယူထုံးမဲ့တနေခြင်းနဲ့ကမီးတော့ပါလေ။အဲ့ဒါဒီလိုဝန်ပန်းပန်းထားတာတဲ့။အဲ့ဒါအစ်မကြီးချင်းရဲ့အဲ့ဒါတော့လေမကမဖြစ်ပြောတော့ဘူးဗျာ။ရန်ကုန်မြို့တိရိမင်္ဂလာဈေးမှာနှင်းစီပန်းတွေပန်ထားတဲ့ဈေးတဲ့18ဦး၊ဗပေးတန်းမြို့နယ်တမာရီရွှေဆိုင်နှစ်ဆိုင်ကနှင်းစီပန်းပန်ထားတဲ့ဝန်ထမ်းမျိုးသမီး73ဦးနဲ့မင်္ဂလာတော်မြို့နယ်ဗရမ ्या ဈေးမှာပန်းကင်ထားတဲ့မျိုးသား2ဦးတို့ကိုစစ်ကောင်စီတပ်ကဇွန်19ရက်နေ့ကဖမ်းဆီးခဲ့ပြီးဇွန်လ20ရက်နေ့မှာတော့တချို့ပြန်လွတ်လာတယ်လို့သိရပါတယ်။ဒါအပြင်ကမာရုံမြို့နယ်ဆင်မလိုက်ဈေးနဲ့ဂျန်ရှင်စကွဲအနီးတစ်ဝိုက်ကပြည်သူ12ဦးကိုပန်းကင်ထားတယ်ဆိုပြီးဇွန်လ19ရက်နေ့ကဖမ်းဆီးသွားတယ်လို့ကမာရွတ်မြို့နယ်သတင်းတွေဖော်ပြပေးနေတဲ့ကမာရွတ် information အဖွဲ့ကဇွန်19ရက်နေ့ကထုတ်ပြန်ထားပါတယ်။ဒေသခံတို့ကလူမှုကွန်ရက်မှာတင်ထားတဲ့ရုပ်သံဖိုင်မှာတော့စစ်ကောင်စီတပ်ကလမ်းသွားလမ်းလာတွေထဲကပန်းကင်သူတွေကိုစစ်ကားပေါ်တင်ဖမ်းဆီးနေတာတွေ့ရပါတယ်။ဖမ်းဆီးခံရသူတွေထဲကအရင်အတွက်ဘလောက်ပြန်လွတ်လာပြီလဲဆိုတာအတိအကျမသိရသေးပါဘူး။ပန်းတပွင့်တောင်လွတ်လွတ်လပ်လပ်ပန်ခွင့်မရှိတဲ့ဖြစ်ရဟာပြည်သူကိုစစ်ကောင်စီကဘလောက်ထိအနိုင်ကျင့်နေတယ်ဆိုတာပေါ်လွင်တယ်လို့ဦးမင်းကိုနိုင်ကဆက်ပြောပါတယ်။ကျွန်တော်တို့ပန်းလေးတပွင့်တော်မှာပန်ခွင့်မရတဲ့အတိုင်းပြည်နော်နောက်တစ်ခါဒီတစ္ဆာပန်းတစ်ခက်ကောင်မှလက်ကကင်သွားလို့မရတဲ့အတိုင်းပြည်မှာတရားမျှတမှုဆိုတာကိုအဲ့ဒီစစ်တပ်စီကဘာများကျွန်တော်တို့မျှော်လင့်နေမှာလဲ။ဟိုတို့လုံမယ်ဆိုတဲ့လုပ်ငန်းစဉ်တွေကအဆောက်ပေါ့ဗျာ။ကဘာကိုဆက်ပြီးလိန်နေမဲ့ကိစ္စတွေပေါ့။အားလုံးအတွက်ပါ။ဒီဖြစ်ရသည်ဘလောက်တော်မှလူသားဥပဒေပြက်ပြီးတော့သူတို့ရဲ့အကြောက်တရားနဲ့အတူဘလောက်ပြည်သူကိုအနိုင်ကျင့်တယ်ဆိုတာလည်းပေါ့လေနောက်ဆုံးညာပြည်သူတွေကတော့ရှင်းတယ်အဲ့လောက်နေစရာမရှိအောင်ခိနှိတ်ချုပ်ချယ်လုံးရင်တော့ပြည်သူကတော့ခုခံမှာပဲအဲအဲ့ဒီခါကျရင်တော့သူတို့မြန်မြန်ဆန်ဆန်ပြုတ်ဖို့အကြောင်းတော့ဖြစ်မှာပေါ့ဗျာအနာသိစစ်ကောင်စီကမွေးနေ့ရှင်ဒေါအောင်ဆန်းစုကြည်ကိုအမှုပေါင်း19မှုနဲ့1033နှစ်ချထားပေမဲ့ပြည်သူတွေကတော့သူ့ရဲ့မွေးနေ့ပွဲတွေကိုနေရာအနှက်မှာကျင်းပခဲ့တာတွေ့ရပါတယ်ခင်ဗျာ။